အဲ့တော့ application ကိုဖွင့်မယ် create code ကိုသွားမယ်ဆိုလို့ရှိရင်သူကတကယ်တော့ဒါ browser ပါပဲဒီ coding ရေးတဲ့နေရာကိုသွားမယ်နော်ဒါဆိုဒီမှာ project စပြီးတော့ရေးရုံပဲဒီမှာ tool တွေအကုန်လုံးကဒီမှာရှိမယ် paper chat မှာရှိမယ် simulator အောက်ဘက်ရောက်သွားဒါလေးပဲကွာသွားတယ် simulator ဒီတိုင်း simulate မလုပ်ဘူး play လုပ်ပြီးမှ simulate လုပ်တယ်အဲ့တော့ဒီတီးလုံးတွေလည်းအကုန်လုံးကဟိုလုပ်လို့ရတယ်တီးလုံးတွေတင်ပြရလားပြန်ရတယ်အဲ့တော့တီးလုံးကဒီမှာသူကအဲ့တော့ဒီမှာ play လုပ်လိုက်ရင်အဲ့အတန်ထွက်လာလိမ့်မယ်ဒါကစံနေရပဲအဲ့တော့အဲ့စံနေရနဲ့တီးလို့ရတယ်ဒီကောင်က1 2 3 4 5 6ခုပေါ့ဒါစီကီးပေါ့တီးလုံးတွေဆက်လို့ရတယ်အတန်တန်ချင်းစီကိုအချိန်ဘယ်လောက်ကြာဟိုလုံးမှာလဲဆိုတာအဲ့ဒါနေပြီးတော့အဲ့တော့ဒါဆိုလို့ရှိရင်ဒီကောင်တစ်ခုရဲ့အတန်ထွက်လာလိမ့်မယ်ဒါမျိုးပေါ့နော်အဲ့တော့ဒါကဘာလို့တာလဲဆိုတော့ဒီတီးလုံးတွေကိုဖန်တီးတာဒါတော့ဂီတနဲ့ပတ်သက်ပြီးနည်းနည်းပါးသိမှရမယ်ဒါတွေကတော့နည်းနည်းပါးသိမှရမယ်ဂီတကတော့သိရမလား program ရေးတဲ့ုံနဲ့ဂီတကိုမဖန်တီးနိုင်ဘူးအမှုပညာရှိမှပဲဖန်တီးနိုင်တယ်တို့ဒီထဲမှာဘာတွေလုပ်ပြီးသွားပြီလဲဘာတွေမလုပ်ရသေးဘူးလဲကြည့်အောင်ဒါကတော့သူ့ပွားလေး LED တွေရပြီနော်အဲ့ဒါနောက်တစ်ခုကဘာလုပ်လို့ရလဲဆိုတော့မနေ့အဲ့နေရာမတင်ခဲ့ plot bar graph ဆိုတာအဲ့ဆရာတို့မနေ့ကမတင်ပေးလိုက်ရအောင်ထင်တယ် bar graph က bar graph ကတော့ဘာလဲဆိုတော့ဥမာထားပါတော့ဒါကဆရာတို့ temperature ကိုလာတိုင်းနေဆိုပါတော့ temperature အခုဆိုပုံမှန်အားဖြင့်ဘယ်လောက်ရှိလဲဆိုတော့23 24လောက်ရှိမှထင်တယ်မပြောတော့ဘူး23 24 25 26ပေါ့အဲ့လောက်ဝန်းကျင်လောက်ရှိလိမ့်မယ်အဲ့ဆိုလို့ရှိရင်ဆရာတို့ကဒီမှာ maximum ထားပါတော့40ထားလိုက်မယ်ဒါ maximum 40 maximum value ပေးတာအခုလောလောဆယ်ရှိမဲ့ value ပေါ့23ဆိုလို့ရှိရင်ဒီကောင်ဘာနဲ့ပြပေးမလဲဆိုတော့ bar graph နဲ့ LED bar graph နဲ့ပြပေးမယ်40မှာ23ကိုအဲ့လောက်နဲ့ပြမယ်ပေါ့တော့ပေါ့လားအဲ့တော့ထားပါတော့အဲ့ဒါကိုတို့ကဟိုနဲ့ကြည့်မယ်ဆိုရင်တကယ် value နဲ့ထည့်ပြီးကြည့်မယ်ဆိုလို့ရှိရင် input ထဲက temperature ကိုယူလိုက်မယ်23နေရာမှာ temperature ကိုထည့်ပေးလိုက်မယ်ဒါဆိုလို့ရှိရင် temperature တန်ဖိုးရှိသလောက်ကိုသူကပြပေးနေတယ်21ဆို21ပေါ့စသဖြင့်ပေါ့34စသဖြင့်ပေါ့သူဒီတန်ဖိုးပေါ်မူတည်ပြီးတော့သူကပြပေးနေတယ်ဒီကောင်ကတော့ဒီသိပ်ပြီးတော့21ထားပါနော်ဒါဘာလို့တာလဲဆိုတော့ bar graph နဲ့ပြဖို့အတွက်သုံးတာဒါလေးတင်ပြီးပါနော်ဒီကောင်မတင်ရသေးဘူး radio ဆန်တင်ပြီးပါနော် radio ဆန်လုပ်တဲ့ခါတင်ပြီးပါပြီဟုတ်ပြီနောက်တစ်ခုကဘာလဲဆိုတော့ဒါ looping လေးနောက် variable လုပ်တဲ့ဟာလေး advanced ပိုင်းသွားမယ် function လည်းတင်ပြီးပါနော် function ဟုတ်ပြီ function တစ်ခု function ပြန်တင်ပေးမယ်ဟုတ်ပြီ function ဆိုတာဘာလဲဆိုတော့တို့ကခဏခဏသုံးတဲ့ instruction တွေကိုအဲ့ဒီ block ကြီးတွေထပ်ခါထည့်နေရအဆင်မပြေလို့တစ်ခါရေးထားပြီးနောက်နာမည်ခေါ်ပြီးပြန်သုံးတာဥပမာဆိုလို့ရှိရင်ထားပါတော့ function နာမည်ရင်ပေးရမယ်နာမည်တစ်ခုပေးလိုက်ပေါ့နော်ထားပါတော့head ပေါ့ show head ပေါ့တိုင်းဆိုပြီးပေးလိုက်မယ်အဲ့တော့ function လေးဖြစ်သွားပြီ function ထဲမှာဘာမှမပါသေးဘူးအဲ့ function ထဲမှာကို program ရေးနေကြအတိုင်းပဲရေးထည့်လိုက်ရုံပဲ
အဲ့တော့ show head ဖြစ်တဲ့အတွက်ကြောင့်ဒါအသေးပုံလေးပြလိုက်မယ် pass ခဏလုံးမယ်ပြီးသွားလို့ရှိရင်ဘာလုပ်မလဲဆိုတော့ဒီကောင်ကိုပြန်ဖြောက်မယ် clear screen ပြန်ပြီးမယ်အဲ့ဒါကိုလူပင်လေးနဲ့ပြနေမယ်အဲ့တော့လူပင်လေးနဲ့ပြနေမယ်infinite လူပင်နဲ့ပြနေတယ်ကော infinite လူပင်နဲ့ပြနေမယ်infinite လူပင်ဆိုရင်ခဏလေးမပြီးပဲနေဦးမယ်ကောင်းအချိန်ရည်အတွက်နဲ့ပဲပြလိုက်မယ်ထားတော့၄ချိန်ပြမယ်တစ်ခါခေါ်ရင်အဲ့တော့ function ရေးလိုက်တာဖြစ်ဖြစ်မဲ့အခုနေ animation run ကြည့်ဘာမှမလုပ်ဘူးဘာလို့ဘာမှမလုပ်လဲဆိုသူ့ function ကိုခေါ်မသုံးရသေးဘူးတော့ပေါ့နော် function ကိုခေါ်သုံးဖို့အတွက်ဆိုလို့ရှိရင် function ကိုသွား function ထဲမှာ call ဆိုပြီးခေါ်သုံးလိုက်တာအဲ့နာမည်လေးကို on step မှာခေါ်သုံးလိုက်လို့ရှိရင် on step မှာအဲ့ဒီကောင်အလုပ်လုပ်မယ်အော် sorry ဒီမှာ pass မခံထားဘူးနော်ဒါကဘာလဲဆိုတော့ function ကိုခေါ်သုံးတာဘယ်နှချိန်ခေါ်သုံးဘယ်နှခါခေါ်သုံးခေါ်ခြင်းတဲ့ချိန်ကျရင်ဒီ call ဆိုတာလည်းမခေါ်သုံးလိုက်ရုံပဲဒီဘလောက်ကြီးပြန်ရေးစရာမလိုတော့ဘူးအဲ့ဒါ function ရဲ့သဘောပဲ function ကဘာနဲ့တူလဲဆိုတော့ဥပမာထားပါတော့အိမ်မှာဟိုထားပါတော့နော်ဟိုနေကအမျိုးတယောက်လာတယ်အဝတ်လျှော်စက်မသုံးတတ်ဘူးမသုံးတတ်တော့မင်းကတင်ပေးမယ်ဟုတ်ပြီအဝတ်လျှော်စက်နဲ့အဝတ်လျှော်ရဆိုတာဟလာနံပါတ်1ဘာလုပ်ရမလဲနံပါတ်2ဘာလုပ်ရမလဲနံပါတ်3ဘာလုပ်မလဲခလုတ်ကိုဘယ်လိုလှည့်မယ်expression တွေကအများကြီးပဲတင်ပေးထားလိုက်မယ်ဒုတိယအချိန်ကျရင်မင်းသူ့ကိုအဝတ်လျှော်လိုက်ဦးလေကွာလို့ပဲပြောတော့မှာအဲ့ခုန step တွေအသေးသေးပြန်မပြောတော့အဲ့သဘောပဲဥဒီမှာ function ထဲမှာတို့က instruction တွေကိုအပြည့်စုံတစ်ခါတော့ရေးပေးထားလိုက်မယ်ပြီးရင်သူ့နာမည်ပဲခေါ်ပြီးသုံးတော့မှာအဲ့တော့ရေးရမယ့် instruction တွေကိုစုစည်းပြီးတော့နာမည်တစ်ခုပေးထားတာကို function လို့ခေါ်တယ်သင်္ချာရဲ့ function လည်းထုံနည်း၎င်းပဲဥပမာ y = 2x ကဲဟုတ်ပြီ y = 2x ဆိုတဲ့ function တစ်ခုကိုဘယ်လိုရေးမလဲနော်အဲ့တော့တို့မှာ function တစ်ခုထပ်ရေးကြည့်အောင်သင်္ချာ function တစ်ခုနော် function တစ်ခုထပ်ဖန်တီးမယ်ဒီမှာနာမည်ပေးမယ်နော် function of x ပေါ့ frequency function of x အဲ့တော့ y = f of x ဆိုလို့ရှိရင်အဲ့ထဲမှာသူက input အနေနဲ့ x တန်ဖိုးထည့်ပေးရမယ်အဲ့ဒါကြောင့် argument တစ်ခုဒီအပေါ်ကဒီပုံလေးကိုဖိနှိပ်လိုက်မယ်အဲ့ဆိုလို့ရှိရင် number တစ်ခုဝင်လာပြီအဲ့ကောင်နာမည်ပေးလိုက်မယ် x လို့နာမည်ပေးလိုက်မယ် function of x ထည့်ရမယ့်တန်ဖိုးက x အဲ့ x ကိုသုံးပြီးတော့သူကတန်ဖိုးတစ်ခုကိုအဖြေထုတ်ပေးလိမ့်မယ်အဲ့တော့ဒီနေရာမှာတို့ကအတွက်ချက်တွေထည့်လို့ရပါပြီ done ဒါ function of x ဒီ x ကိုသုံးပြီးတော့ function လုပ်မယ် x တန်ဖိုးထည့်ပေးလိုက်လို့ရှိရင်အဖြေကိုငါတို့ကထုတ်ပြီးအောင်ရေးမယ်ဆိုတော့variable ကြီးညာမယ် y ပေါ့ y ဆိုပြီးကြီးညာမယ်step မှာ y ကို0ထားမယ်on step မှာ y ကို0ထားမယ်အသေးပုံ function မသုံးတော့ဘူးဒါဖြတ်လိုက်တော့နော် y ကို0ထားမယ်ပြီးလို့ရှိရင်ဒီထဲမှာအဲ့ x ကိုသုံးပြီးတော့ y တန်ဖိုးကိုရှာမယ်အဲ့တော့ y တန်ဖိုးကိုထားပါတော့ y = 2x ဆိုပါတော့အဲ့ဆိုရင်အမြောက်လိုမယ်အဲ့တော့2နဲ့ h နဲ့မြောက်မယ်ဆိုတော့သူက2ဖြစ်မယ်ဒီ h လေးကိုအပေါ်ကဆွဲပြီးတော့ထည့်လိုက်မယ်ဟာလွှဲအောင်လွှဲလို့နည်းနည်းတော့ချိန်ရတာပေါ့လေအဲ့တော့ဒီကောင်ကဘာလုပ်ပေးရလဲဆိုတော့
အဲ့ထည့်ပေးလိုက်တဲ့ H ပုံမူတည်ပြီးတော့ Y တန်ဖိုးကိုသူထုတ်ပေးနေမှာထုတ်ပေးပြီးအဲ့ဒီကောင်တစ်ခါလေးပြမယ်ဆိုတော့ show number နဲ့ပြမယ်ဘာကိုပြမှာလဲဆိုတော့ Y ကိုပြမှာ variable တွေက Y ကိုပြမှာဒါပေမဲ့သူ့ခေါ်မသုံးသေးသူကအလုံးမလုပ်ဘူးသူ့ခေါ်သုံးမဲ့နေရာဘယ်နေရာလဲဆိုတော့ထားပါတော့ input မှာ button A နဲ့ရင်အဖြေထုတ်ပေးမယ်အဲ့တော့ button A နဲ့လို့ရှိရင် function ခေါ်မယ် call function ဆိုပြီးတော့အဲ့တော့1ထည့်ပေးလိုက်ရင်2ထွက်လာမယ်အဲ့တော့45ထည့်ပေးလိုက်ရင်ဘယ်လောက်ထွက်လာမလဲဘယ်ကြည့်မယ်အဲ့တော့ဒီကောင်ကိုfull screen နဲ့ကြည့်မယ် A နှိပ်ပြီ45ထည့်တော့90ထွက်လာတယ်ဒါပဲဟုတ်ပါနော်အဲ့တော့မှဒီ input ထည့်ပေးမဲ့တန်ဖိုးကိုတို့ကဟိုတခုတနည်းရေးတဲ့အတိုင်းပဲ variable ဆောက်ဒီ button ကိုနှိပ် button နှိပ် increment လုပ်မယ် decrement လုပ်မယ် a + b ဆိုအဖြေထုတ်မယ်ဒါမျိုးနဲ့ရေးမယ်ဆိုလို့ရှိရင်ဘာလုပ်လို့ရလဲဆိုတော့ input ကို user အရှင်ထည့်ပေးလို့ရတယ်အဲ့လိုရေးကြည့်အောင် okay အဲ့တော့အခုကဒီ h တန်ဖိုးကိုငါတို့ကအပြင်ကနေတစ်ခုခုထည့်ပေးဖို့လုပ်မယ်အဲ့တော့နောက်ထပ် variable တစ်ခုစောင့်မယ် user input ပေါ့ in input ပေါ့ in ပဲထားလိုက်တော့ input ဆိုတဲ့ variable ထားလိုက်မယ်အဲ့တော့ input ဆိုတဲ့ variable ကို step မှာဘာလုပ်မလဲဆိုတော့0လို့ထားမယ် on step မှာဒါတွေအကုန်လုံး0ထားမယ်ပြီးသွားရင်ဘာလုပ်မလဲဆိုတော့ button A နှိပ်လို့ရှိရင်ငါတို့က increment လုပ်မယ်အဲ့တန်ဖို့အဲ့တော့ increment လုပ်မယ်ဆိုတော့ဒါလေးပဲ button B နှိပ်ရင် decrement လုပ်မယ် duplicate အော် button B နှိပ်ရင်ဟုတ်ကအနောက်ရောက်သွားပြီ UI ပြဿနာလေးတော့နည်းနည်းရှိတာပေါ့လေနည်းနည်းချဲ့လိုက်မယ်အနှုတ်1ဒါဆိုလို့ရှိရင် pinch လုပ်လိုက်လို့ရှိရင်အဲ့တော့ A နဲ့ရင်တိုးမယ် B နဲ့ရင် short မယ်ဒါ adjust လုပ်တာ input ထည့်ဖို့အတွက်A + B နဲ့ရင်တော့ function ခေါ်လိုက်တော့မယ်A + B နဲ့ရင်တော့ function ခေါ်လိုက်မယ်ခေါ်တဲ့ချိန်မှာခုနသူချိန်ထားတဲ့ input value ကိုထည့်ပေးလိုက်တော့မယ် user ထည့်တဲ့ value အဖြေရမယ်အဲ့တော့ variable တွေသွားမယ်ခုန input value ကိုထည့်ပေးလိုက်တော့မယ်စမ်းကြည့်အောင် simulator နဲ့အဲ့တော့ A နှိပ်မယ်ငါတို့ value ကိုမပြခိုင်းတာဘူးincrement မလုပ်ခိုင်းတာချိန်နဲ့တန်ဖို့ပြနေမှာရမှာတန်ဖို့တိုးယူရင်တန်ဖို့ပြနေမှာရမှာတန်ဖို့လျှော့ပြီးတော့တန်ဖို့ပြနေမှာရမှာစက်တာချင်းမှာသူ့တန်ဖို့အရင်ပြထိုင်နေရတယ်ထားပါနော်စမ်းကြည့်အောင်အဲ့တော့ A နှိပ်မယ်1 2 3ဘာလုပ်မလဲဆိုတော့တဖြည်းဖြည်းနဲ့ကိုလိုချင်တဲ့ value ရအောင်သွားမယ်ကြော်သွားပြီဆိုလို့ရှိရင်B နှိပ်ပြီးတော့ပြန်လျှော့ပြီးရင်အဖြေထုတ်ချင်တဲ့ချိန်ကျရင် A + C နဲ့ထုတ်18ဆိုထွက်လာတွေ့လားuser ထည့်တဲ့တန်ဖိုးကိုအဖြေထုတ်ပေးနေပြီဟုတ်ပါနော်တော်တော်လေးကိုအဖို့တန်တယ်အဲ့တော့တကယ်လို့ဒီကောင်က yo-yo function မို့ပဲနဲ့ unit ပြောင်းတဲ့ function ဆိုလည်းဒီတိုင်းပဲရေးရုံပဲဟုတ်လားစင်တီမီတာနဲ့မီတာပြောင်းနေဆိုလို့ရှိရင်အချိုးတစ်ခုနဲ့ဝင်မြှောက်လိုက်ရုံပဲသူက constant တစ်ခုနဲ့ဝင်မြှောက်လိုက်ရုံပဲ user ကို input ကို button နဲ့ထည့်ခိုင်းအချိုးတစ်ခုနဲ့ဒီထဲမှာဟုတ်လားဝင်မြှောက်လိုက်ရုံနဲ့အဲ့မင်း unit conversion လုပ်လို့ရမလား okay ဆိုရင်ဒီမှာဖြတ်လိုက်တော့